ဒီကနေ့မနက်ပိုင်းကခံကောင်းမြို့မှာမီးလောင်ကျွမ်းမှုတစ်ခုဖြစ်ပွားခဲ့ပြီးနေနှလုံးမီးလောင်ဆုံးရှုံးခဲ့တယ်လို့သိရပါဗျာ။ ကံကောင်းမျိုးကံတူဦးဖြစ်တဲ့ဦးမြင့်ဦးကမနက်9နာရီခွဲလောက်မှာမီးလောင်ခဲ့တာဖြစ်ပြီးမီးလောင်တဲ့အိမ်ကအိမ်ဆောင်အပြင်သွားနေတော့ဝါယာရှော့ဖြစ်ပြီးမီးလောင်ခဲ့တာဖြစ်တယ်လို့သိရကြောင်းလည်းပြောပါရယ်။မီးလောင်မှုဖြစ်ပွားရမှာစတင်လောင်ကျွမ်းတဲ့အိမ်တလုံးလုံးမီးလောင်ပြီးမှသာအိမ်နီးနားချင်းတွေကသိရှိကြပုံရကမီးလောင်နာကိုသိရှိချိန်မှာမီးအရှိန်တော်တော်ကောင်းနေပြီဖြစ်လို့ဘေးနားကပ်ရ
Shiga, Tero Jido Dine, meaning the Kedalo, Mita Tapuegale, Mita in Lazy, Jede don't see Lion in the Kevare. Dabin, the Tolo e Puri, Simin Dai Puerigale, Kunin Hing the Kerlo di Yavare. Vilanzo Mupibar in the Mark and Omu, Simin Dai Shakwa, Bojo Lanshi, Ne in Pibi, Eri Inga the Saint, Nauta in the Longo Gusaga, Susu Wang, Ne, Nalo Milan Zwang it up, Pibare. Tazan, Milan Zwang Mupisin, Dwar, Gango Mumayes, Ganga, Sazaji Bomania, Shisangane, and Mupin Yu Tai Lu di Yavare.